အမားတို့ဟိုနေရာ file open လုပ်တယ် close လုပ်တယ်ပေါ့နော်အဲ့ဒီရောက်သွားပြီအခု file နေဖွင့်ထားနေပြီးတော့ပြန်ဆက်လိုက်မယ်ပေါ့နော်အမားတို့ဒီမှာအဲ window သမားတွေဆိုလို့ရှိရင် my computer ရူပါတို့ဒီဒီထဲမှာကိုတိမ့်ထားတဲ့ file နေစသဖြင့်ပေါ့နော်ရှိလိမ့်မယ်ဆိုတော့အမားတို့ဒါဟို iMac ဖြစ်နေတဲ့အတွက်ဒီ interface လေးကနည်းနည်းလေးပြောင်းနေလိမ့်မယ်ဒါတော့ဒီလောက်တော့ဟိုတိမဲ့လို့ထင်ပါတယ်ပေါ့နော်ဆိုတော့အမားတို့ desktop ပေါ်မှာပုံနေတိမ့်ထားတဲ့အတွက်ဒီထဲကိုဝင်လိုက်တယ်ကို file နေတိမ့်ထားတဲ့နေရာကိုဝင်ပြီးွားလို့ရှိရင်ကိုဖွင့်ချင်တဲ့ပုံလေးတွေကို select လုပ်ပြီးတော့ photoshop ထဲကို drag ဆွဲပြီးတော့ထည့်လိုက်လည်းရတယ်ဆိုတော့ဒီ photoshop ထဲကနေပြီးတော့ file open ဆိုပြီးတော့မှကိုဖွင့်ချင်တဲ့နေရာပုံကိုတွားပြီးတော့ open လုပ်ရင်လည်းရတယ်လို့ဒီမှာ double click နှိပ်ပြီးတော့ file တွေကိုဖွင့်လို့လည်းရတယ်နောက်တစ်ခု shortcut နဲ့ control o ဆိုပြီးတော့နှိပ်လိုက်ရင်လည်းဒီ open window လေးကကျလာမယ်ပေါ့နော်နောက်တစ်ခါဒီလိုမျိုးအပြင် my computer ရောဘာလို့လိုမျိုး folder တွေထဲကနေပြီးတော့ကိုကြိုက်တဲ့ပုံကိုselect လုပ်ပြီးတော့မှအမားတို့ကဒီမှာဒီလိုမျိုး mouse ကိုကိုင်ပြီးတော့ drag ဆွဲပြီးတော့မှဒီလွတ်နေတဲ့နေရာကြီးပေါ့ photoshop ရဲ့ဒီ document window လွတ်နေတဲ့နေရာမှာတွားပြီးတော့ချလိုက်ပြီးတော့မှဖွင့်ချလိုက်လည်းရတယ်เนาะအဲ့လိုမျိုးဖွင့်လို့ရတယ်အဲ့ဒီမှာဒီမှာတွေ့လားဒီပုံတွေအားလုံးက jpeg တွေအမားကဖွင့်လိုက်တဲ့နော်ခုနအမဖွင့်လိုက်တာဒီမှာ jpeg တွေဆိုတော့ jpeg တွေဆိုလို့ရှိရင် तू ကတခါတည်းဒီလိုနေရာလေးတွေမှာပွင့်သွားပြီးတော့ raw file ဆိုလို့ရှိရင်ကြတော့ तू ကင်မရာ raw file ဆိုလို့ရှိရင်ဖွင့်လိုက်လို့ရှိရင်ဒီမှာ raw editing camera raw file တက်လာတယ်ဆိုတော့ဒီ raw raw ဒါ advance နည်းနည်းဖြစ်တဲ့အတွက်အမနောက်မှရှင်းပြမယ်ပေါ့နော်ဆိုတော့ raw ဆိုလို့ရှင်ကြတော့အမတို့ဒီမှာပုံလေးကိုလင်းအလင်းမှောင်ပြင်ချင်တာတို့ပါတို့စသဖြင့်လုပ်ပြီးတော့မှ open image ဆိုပြီးတော့လုပ်လို့ရှိရယ်ပေါ့နော်ဆိုတော့လောလောဆယ်ကတော့အမ photoshop basic ပြောနေတာဖြစ်တဲ့အတွက် raw ကိုမပြောသေးဘူးဒီမှာဖွင့်လိုက်တဲ့အခါမှာ jpeg တွေဒီလိုမျိုးပွင့်သွားတယ်ဆိုကိုကတခါလေးကြာရင်10ပုံလောက်ကိုတခါတည်းဖွင့်ချင်တာမျိုးရှိရယ်တခါလေးကြာရင်2ပုံနဲ့ဖွင့်ချင်တာမျိုးရှိရယ်အဲ့လိုမျိုး၄၅ပုံပွင့်လာလို့ရှင်ပြီးတော့ကြည့်ချင်တာတွေပါဆိုရင်အမတို့ဘယ်ကနေကြည့်မလဲဆိုတော့ window တွေကနေပြီးတော့ workspace အဲဒီမှာ arrange ထဲမှာသွားပြီးတော့မှ၃ပုံဖွင့်လာလို့ရှင် 3f particle ဆိုပြီးတော့လုံးလိုက်ရင်လည်းရတယ်အဲ့ဒါဆိုရင်၃ပုံဒီလိုမျိုးရှင်ကြည့်လို့ရတယ်နောက်တစ်ခုဒီမှာရှိတဲ့ panel တွေကိုပျောက်ချင်လို့ရှင် tab ကိုနှိပ်လို့ရတယ်အာ keyboard မှာ tab ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်တာ ਨੇ အဲ့ဒီ bar တွေအကုန်ပျောက်သွားတယ်နောက်ပြီးတော့ tab ကိုပြန်နှိပ်ရင်ပြန်ပေါ်လာမယ်เนาะတခါလေးကြာရင်ကိုကမှားပြီးတော့ tab ကိုနှိပ်လိုက်ပြီလို့ဘားတွေပျောက်သွားတယ်ဒီ two box တွေပျောက်သွားတယ်ပြီးတော့ panel တွေပျောက်သွားတယ်ဆိုရင်အမတို့က tab လေးကိုပြန်နှိပ်လိုက်လို့ရမယ်နောက်ထပ်တစ်ခုကဒီတစ်ခုတည်းပဲပေါ်ခြင်းနဲ့အမတို့ဒီ၃ခုမမြင်ခြင်းဘူးဘာညာဆိုရင်လည်းဘာလုပ်လို့ရလဲဆိုတော့ f เนาะ keyboard မှာရှိတဲ့ f key လေးကိုနှိပ်လိုက်လို့ရှင်လဲတော့တပုံနဲ့ကိုပြပေးရဲဆိုတော့နောက်ထပ်တပုံကိုပြောင်းကြည့်ခြင်းနဲ့ဆိုတော့ဒီတပုံနဲ့ကိုကြည့်နေရင်လည်းနောက်တစ်ပုံပြောင်းကြည့်ရဲဆိုရင် control tab ကိုနှိပ်လို့ရတယ်เนาะအမပြီးရင်အဲ့ဒီ shortcut လေးတွေကိုအမဗီဒီယိုတင်တဲ့အခါမှာ shortcut လေးတွေပါရေးပြထားမယ်ပေါ့เนาะဆိုတော့ control tab တွေကိုနှိပ်ပြီးတော့ကြည့်လို့ရတယ်ပြီးရင်နှစ်ပုံသုံးပုံကနာအမစီထားပြီးသားဖြစ်နေတော့နှစ်ပုံသုံးပုံပြန်ကြည့်ကြတယ်ဆိုရင် f ကိုနှိပ်သွားလို့ရတယ်အဲ့တော့အဲ့ F ကိုနှိပ်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ view တွေပြောင်းသွားမယ်ဆိုတော့ပထမတစ်ခါနှိပ်လို့ရှိရင်တပုံနဲ့ပြမယ်နောက်တစ်ခါထပ်နှိပ်လို့ရှိရင်ခုန tab လောက်လိုက်တယ်လို့မျိုးပေါ့နော်သူကရှိသမျှ bar တွေ menu bar တွေအကုန်ပျောက်ပြီးတော့ဓာတ်ပုံကြီးပဲကျန်ခဲ့မယ်နောက်တစ်ခါထပ်ပြီးတော့F ကိုနှိပ်မယ်ဆိုလို့ရှိရင်သူကသုံးပုံပြထားရင်သုံးပုံပြန်ပြတယ်ဆိုတော့တစ်ခါလေးကျရင်ကိုကမှားပြီးတော့နှိပ်လိုက်မိတာ bar တွေပဲရောက်သွားမှန်းမသိဘူး panel တွေပဲရောက်သွားမှန်းမသိဘူးပြီးရင်ပုံတွေသုံးပုံစီထားတပုံပဲပေါ်တော့တယ်စသဖြင့်ဒီ view တွေကိုပြောင်းကြည့်ချင်တယ်ဆိုလို့ရှိရင်အမတို့က F လေးကိုနှိပ်နှိပ်သွားလို့ရတယ်ဒီသုံးပုံလုံးပေါ်ချင်တယ်ပြီးတော့ဒီ panel တွေနဲ့ဒီ two box လေးတွေပဲပျောက်ချင်တာဆိုရင် tab ကိုနှိပ်လို့ရတယ်နော်စသဖြင့်အမျိုးမျိုးလုပ်လို့ရတယ်အဲ့ဒါတွေကိုနောက်တစ်ခုပမာလုပ်လို့ရလဲဆိုတော့ဒီမှာ view ထဲမှာသွားပြီးတော့လဲအမားတို့ဒီ screen mode တွေပေါ့နော်ဒီမှာသွားပြီးတော့ပြောင်းလို့ရတယ် view ထဲမှာ screen mode ဒီမှာ full screen menu bar ပေါ့အဲ
Sadapin, Elumule Tobian Yare, Amaro, who Dunnizon, Shockedly, Donzijan, Bajonleto, Martiani, Togiali, now Banko, Madom Girolo, Behabe, Nama, Shiman, Damedido, Bono, so Gona, the Shockedly, the Chalijin, Lilushin, Bobio, Lemian, Lame, Moho, and the Minubai, Masari, Lila Shabio, Nani Ame Bono, Dame Benama, Shile, Tijanes, and Maru di Pure Mashime, Guna, Mabio Dore Hali, Gono. Now the Kua, Zoom in, Zoom out. So, bong to bong nebbi mezo, and Mara to bong newe, F line, nata like da bodila, who to bong neve jimabo. Don bong long jia by bear chain in my jiles, and that ma don bong me ponalo, not the kali giant, say bong long when I am. Amyai, piang jilu yare, arrange tema doario, sip up badiga, chow bong ti jilu yare, na bong neji jen, do up so your jilu yare. Daja of badiga like, who betty bessie bea. Your body get lime gigion horizontal gigion solution and ma do up horizontal so we are shime. So that solution a bow out gia. I'm a gia come a go gigion a bow and high giant a pima bonio. A pima bonio solution so in so out bongo pew chong like da pianche like da lulu yare. Er so men so out ga dima do bows tema also lima zoom lay she a zoom layo napier. All dark guideline minus lip chitore minus ga sum chona no sum up plus ga sum in dilumu mouse ne click nebiro so in so out lolo yadalo keyboard ga nebiro control plus control minus so in so out lolo yare no that's when control minus sum out control plus so in lolo yare. So, Dibo Moma Loluchin, Dibo Moma Glitopidame, Diba Bomoma Luchin, Diba Bomoma Taupiame, the Boner Puinare Lua, Jatanamishi Bono, Ma, da Nabon Domon Dakare, a mean Luchin and Luri, a same Bianlo, Nabon Domon Biapia Bono, so Dima, now the Bomomale, so and so out Loluyare. Bio Pure Male, Dua, Dima, so and so out, Bio Fit on Screens or Adua. Screen a quadi biabi ba lubiora. So fit on screen, as you aside the lure correvono, maru di halio, screen a pg geneso ye, purea nebiro, fit on screen low lile yare, now the quajaro, control zero ne lile yare. So quazom out yan low tami at kaija and mouse guy, oh, sacruri by soil, I mean, pomia, pc liveshi or so ye, control zero, then ne lite on it, fit bian pieto mebono. So, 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 100% view so, 100 view so, 100 so, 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 100% view so, so, 200 so, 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 control minus so, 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 now print site so, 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 so now the cool now the bong jima so yin control tab no control tab ne the bong mi the bong biang na lo ya me now di ma 3f no tong bong ji lo ya me no sa ta pian da le ri ya user interface le ri be shi de so khana pai lai me no